အဲ့ဒါကြောင့်တိုက်သူပြည်သားတို့အများကိုလက်ငယ်ညာတိုက်ပြည်စီကတည်တဲ့လို့ Union United ဆိုတဲ့ညီညွတ်ဖို့လည်းပဲအပြည့်ရဲ့အနေနဲ့တိဒီကံတော်ဘုရားမပြရလေခွင့်လွတ်တော်ဘုရားကဲသုံးကမေးပြောက်တော်ဘုရားဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Racing Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုညဗီဒီယိုလေးရတော့ဗောနော်ဘကိုးဆရာတော့ပြစ်ခတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုတီတကူဆရာဗောနော်ဘယ်လိုမှိတ်လဲဆိုတော့ဒီဥစ္စာတိတ်ပြီးတော့ဗောနော်အရင်မကြီးဗောနော်မေးပလိုက်ကြပါဗောနော်ခွန်းလုပ်လိုက်ကြပါဆိုရင်မှ तू ဟာဒီတရားဟောထားတဲ့ဗီဒီယိုဖိုင်လေးလူမှုကွန်ရက်မှာတက်လာတာဖြစ်ပါတယ်နော်အဲ့တော့ဒီကိစ္စကတော်တော်လေးတိုင်းပြည်လုံးစူပူနေတဲ့ကိစ္စကို तू ဟာခွန်းလုပ်လိုက်ပါမေးပြလိုက်ပါလို့ပြောတာတော်တော်လေးကိုအဆင်မပြေဘူးဗောနော်အဲ့ဒီအကြောင်းကို तू ဟောထားတဲ့တရားရဲ့နောက်မှာဆရာတော်မင်းတုံညာကနေပြန်ပြီးတော့ဗောနော်ပြောပြထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ဒီတစ်ခုဆရာတော်ဖះကသူဘယ်လိုမျိုးမှိတ်ထားလဲဆိုတာတစ်ချက်တော့ကြည့်လာအောင်နော်ရှင်မဂလံပြိနေပါဆန်တော်ရှင်ပြောလို့ဒီရာဇဂျုံလူဆုံးကရဝိညာဉ်ကလေးဘာပရိပခါမှာမပြေဘူးအဲ့ဒီဘွေရှင်မဂလံဂျုံတော်တခုမရဝိညာဉ်ရှင်မဂလံပြိနေပါဂျုံရှင်သာရိပုတ္တရကရှင်သာရိပုတ္တရကရိုးရိုးyoga never remember given era ya the video you read about the dhamma shivagala yogala jong myu pi lo pribekha ba ba mbyet khe tangana re le yoy yoy o o ba ma bdu khe ye chan so shivagala ye yogala tin lo le kisa ji pi taw အဲ့တော့ဒီကနေ့တပည့်ရဲ့ခြေနေရာညီညွတ်ဖို့တည်အရေးကြီးနေတဲ့ဘက်နိုင်ငံတော်နဲ့ဒမီတို့လူတန်ကနိုင်ငံတော်အစိုးရနဲ့တန်ကလက်မတွဲနိုင်တဲ့ဒမီတို့တပည့်ဟာတော့ဖြစ်စီအများရှိအဲ့ဒါကြောင့်တိုက်သူပြည်သားတို့အများကိုလက်ငယ်ညာတဘီယက်စီကတည်တဲ့လို့ Union United ဆိုတဲ့ညီညွတ်ဖို့ကိုလည်းပဲအပြည့်ရဲ့အနေနဲ့တိဒီကံတော်ဘုရားမပြတ်နေခွင့်လွတ်တော်ဘုရားကဲသုံးကမေးပြောက်တော်ဘုရားပြန်ပြေလို့မရတော့တဲ့ဒီအမှန်သုံးတရားမရတဲ့ဒီအမှန်ဝိရောဓသံဃာတော်တွေကအပိပိယမရောက်တပ်ပြီးတော့မပါပိဒိက္ခာရင်ခွဲလွတ်ခြင်းဘေးပြောင်းခြင်းဖြင့်တိမ်သိရှောင်းရှောက်လို့ဟူကြပါဗျာကဲဒါတော့တီကုဆရာတော်ဘုရားသူကိုယ်တိုင်မှိတ်ထားပါနော်ဒီဘကုဆရာတော်ပြက်ခခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တီခတ်ခွဲလွတ်မေ့ပြောက်လိုက်ပါဆိုရင်သူဟောရတာဖြစ်ပါရင်နော်အဲ့တော့ဒါကြီးကတော်တော်ကြီးအဆင်မပြေပါဘူးနော်အဲ့တော့ဒီရဲ့ဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ဆရာမင်းတုံညာဘယ်လိုပြောရလဲတစ်ချက်တော့ကြည်လာနော်ပိုးပြီးတော့ကိုတက်ဖြတ်နိုင်အောင်ပိုးပြီးရက်ဆက်နိုင်အောင်ပိုးပြီးရုပ်မာနေအောင်မြောက်ပေးနေခြင်းတစ်မျိုးပဲဖြစ်ပါတယ်ခွဲလွတ်တော်မူကြပါမေးပြောက်အောင်ကျွမ်းသာတော်မူကြပါဒီကံတော်မူကြပါဆရာတော်ကြီးကဦးဇင်းတို့ရဲ့ဆရာဓမ္မဖြစ်ပါတယ်ဘုရားကျောက်ပိုင်းနေတုန်းကဦးဇင်းတို့ဆရာတော်ဒီမှာပရမဂျီတန်နဲ့ဓမ္မစရိယစာချာတန်ဆိုင်ရာစာဝါတွေကိုတက်ခဲ့ရပါတယ်ဆရာတော်ကြီးကအင်မတန်မှတိလဓမ္မတွေပြည်နာနဲ့ပြည့်စုံတဲ့ဆရာတော်ကြီးပါအလုံးညီတူတွေကနေပြီးတော့ဆန္ဒပြကြတဲ့အချိန်မှာညီတူဘက်မှာတရားလက်ရှိကြောင်းဓမ္မဘက်မှာအမြဲရက်တည်ကြောင်းဒီကဲအမှန်တရားကိုချင့်မြင့်လို့ဆရာတော်ကြီးကိုယ်တိုင်ကြောင်းတဲ့ကနေပြီးဥဆောင်ပြီးတော့လက်မှတ်ထိုးပြီးညီတူဘက်ဓမ္မဘက်မှာပြည့်ခဲ့တဲ့ဆရာတော်ကြီးပါဒီတော့ပြောနေတာရပါလေဟေးဆိုတော့ဆရာတော်ကြီးရဲ့ယနေ့ဟောကြားခဲ့တဲ့တရားတွေနော်အင်တာနက်ပေါ်မှာပြန်နေတာအလုံးစားထောင်ရမှာပါယနေ့လိုမျိုးစစ်တပ်ကမတရားအာဏာသိမ်းပိုက်တဲ့အတွေ့အကြောင်းယနေ့ပြည်သူလူထုတွေဟာစားရမယ်မစားရမယ်မဲ့အတက်ခံရဘိုးအိမ်ပေါင်းသတိန်းကျော်အဖြစ်စည်းခံရတောင်းတိုက်တွေအဖြစ်စည်းခံရလေရင်နဲ့ပုံကျဲခံရဒီလိုနေထိုင်ရုံမြင်ကွင်းတွေကိုမြင်ရကြားရတွေ့ရတဲ့အခါမှာဆရာတော်ဥမှုနေတာပြုံးတာဟာအမှန်တမ်းမှစိတ်ထဲမှာမချမ်းမြေ့ကြ
တော်တော်ကြီးကိုမှခံစားပြီးတော့ပြောဆိုတာကိုအားလုံးနဲ့တွေ့ရမှာပေါ့ဒီလိုပြည်သူ့ဘက်ဓမ္မဘက်အမှန်တရားဘက်မှာယက်တည်နေတဲ့ဆရာတော်ကြီးရဲ့သာသနာကိုတွားပြီးတော့တကယ်ပြည်သူ့ဘက်ဓမ္မဘက်အမှန်တရားဘက်မယက်ပဲနဲ့ဒီနေ့သူတကာတွေကျူးလွန်လိုက်တဲ့စစ်အနာရှင်စစ်တပ်ဘက်ကိုယက်ပြီးတော့ပြီးခံလိုက်ပါခွင်းလွှတ်လိုက်ပါနော်အဲဒီကိုတင်မုန်းချေလိုက်ပါအဆရှိတိဖြစ်မော်လေတော်တော်ကြီးကိုစိုးစိုးဝါးဝါဒါစစ်တပ်ဘက်ကိုယက်ပြီးတော့ကာပြီးတော့ပြောတာကိုအားလုံးတွေ့ရပါတယ်။ဒါကတော့ဦးဇင်းတို့ကပြန်ပြီးတော့စဉ်းစားကြည့်မယ်ဟေးဆိုရင်ဒီနေ့ဆရာတော်ဘုမနိုင်နာဘိဝန္ဒနော်ဒါဟာတနိုင်ငံလုံးချင်ရှားတဲ့ဆရာတော်ကြီးတစ်ပါးဖြစ်နေလို့ချင်းမှလည်းပဲကိုလီကောင်းဆရာတော်တွေတော်တော်များများဒီလိုပဲအပြစ်တက်ခံရတယ်နော်ဟုတ်တယ်50ကျော်အပြစ်တက်ခံရတယ်ဒါလေဒီတုန်းကလည်းပဲသူတို့က PDF တွေကိုလွှဲချန်တည်ခဲ့တာပဲရှင်းမှလည်းပဲအားလုံးဒါပြည်သူတွေနော်လူမသိသူမသိနဲ့ပြစ်တက်ခံရတဲ့လူောင်းကလည်းနဲတော့တာမဟုတ်အဲ့တော့စစ်အာဏာရှင်ဟာကိုယေရှုရှင်ပြည်သူတွေကိုလည်းပဲရဲဆက်ဆက်ပြစ်တက်တကယ်တမိုင်းခင်ရှားတဲ့ဆရာတော်တွေကိုတမိုင်းမထင်ရှားတဲ့အညတရဆရာတော်တွေကိုနော်သူတို့လေရင်နဲ့ဘုံကျဲလို့ကြောင်းမော်ကြပြီးတော့ပြန်လည်မှုသွားတာကော့ကရိတ်မှာဖြစ်စီရင်တပါဘူးဟေးဆိုရင်လည်းဒါရှမ်းပြည်ဘက်မှာနော်ဆရာတော်တပါအများကြီးပါပဲဒီဟာအစုံမှာတော်တော်များများဒီလင်းရင်နဲ့ဘုံကျဲပြီးတော့ကြပြီးတော့ပြန်လုံတော်မူသွားတဲ့ဆရာတော်တွေလည်းအများကြီးရှိနေတာအဲ့တော့ဓမ္မမှန်တရားပဲပြည်သူကခံနေရတဲ့ဘက်မှာမရက်ပင်းနဲ့တကယ်ကိုမှပြည်သူကိုရဲ့ဆက်ဆက်နှိမ့်ဆက်နေတဲ့ပြည်သူပိုင်းနဲ့အာဏာကိုမတရားခိုးယူနော်လူယူသိမ့်ပိုက်ထားတဲ့စစ်အာဏာရှင်ဘက်ကိုခြေစုံရက်ပြီးတော့ဒီချက်ပုံမူပြီးတက်ဖြတ်နိုင်အောင်ပျောက်ပေးနေတာစစ်အနာရှင်ကိုကာကွယ်ပေးနေတာတော့အင်မတန်မှကိုမှသိုးအလုံးအားကြီးပါတယ်ကြည့်ရလို့စီပြေမှာဟုတ်တယ်ခေါင်းပါလုံးအားကြီးပါတယ်ဂျီရုရဲ့ဂျေဇူးကိုဘာမှညံ့မကြည့်တဲ့တပားဖြစ်နေပါတယ်တကယ်တမ်းကြီးဆိုရင်ပြည်သူလူထုတွေကနော်အတီးတကူဟေ့ဆိုလို့ရှိရင်ပြည်ရင်းပြည်ပါသူမဟောဘူးတဲ့နေရာမဟောဘူးတဲ့မြို့ရင်ကျေလို့ရှိပါဘူးတိမ်မောင်းကိုတန်းနဲ့ချီးပြီးတော့ပိုက်ထားတာဒီလူလူတို့ရဲ့ယုံကြည်မှုဒီလူလူတို့တွေဟေ့ဆိုတာဩဒီဆရာတော်ကြီးကတော့ဓမ္မအမှန်တရားပဲရက်မှာပဲဒီလူဘက်မှာရက်မှာပဲဟေ့ဆိုပြီးတော့ဒါဟာသူ့ဘောမှာယုံကြည်ခဲ့ကြတာဒီယုံကြည်မှုကိုဖြည့်ဆည်းခြင်းဟာကြီးမာဆုံးတော့အဖြစ်ပါဘူးအယုတ်မာဆုံးတော့လုံးရက်ပါကိုယ့်ကိုယုံကြည်တယ်ဟေ့ဆိုလို့ရှိရင်အဲ့ဒီယုံကြည်မှုဘောမှာအသက်ဆွန့်ပြီးတော့မိမိတို့ကကာဝယ်ရမှာကိုယ့်ကိုယုံကြည်တဲ့လူတွေရဲ့ရှေ့မှာမမမမက်ဓမ္မအမှန်တရားဘက်မှာမမမမက်ရက်တည်ပြီးတော့ကာဝယ်ပေးရမယ်ကိစ္စမှာယနေ့ကိုပြည်သူကိုပြန်တက်နေတဲ့ဆက်နာကျင်ပတ်မှာမမမမရက်ပေးနေတာကတော့အင်မတန်မှကိုမှဆိုးဝါးလုံးအားကြီးပါတယ်ဒါဟာအင်မတန်ဆက်ဆုပ်ရုံရှာဖွေလဲကောင်းပါတယ်နိုင်ငံတော်အစိုးရနဲ့တန်တာလက်မတွဲနိုင်ရင်ဒီလိုတည်းပြီးတော့ဘာဖြစ်စီအပြန်ရှိဒီအတက်တွေဟေ့ဆိုတာပြန်လည်ပြီးအစားထိုးလို့မရသာဓုလို့မြင်ရတဲ့ဆုံးရှုံးနေတဲ့ကိစ္စတွေကိုခဏပြောခဲ့တဲ့နော်ဒါတွေကိုမေ့ပျောက်ပြလိုက်ပါဆိုတာဟာဒါဟာတော်တော်ကိုမှရက်ဆက်လုံးအားကြီးဟုတ်တယ်ဘုရားရဲ့လမ်းစဉ်တွေကလည်းပဲအဲ့ဒီလိုမျိုးဟောထားခဲ့တာမဟုတ်ပါဘူးဘုရားကလည်းပြည့်စင်တာတွေကျုံတာတွေဟေ့ဆိုလို့ရှိရင်ဒါဟာဖြည့်ရှင်းရတာပါနော်ဒါဟုတ်ရင်ဟုတ်တယ်မှန်ရင်မှန်တယ်မှားရင်မှားတယ်မြတ်စွာဘုရားကပြည့်စင်တာဖြည့်ရှင်းနည်းတွေကိုစနစ်တကျနော်တည်တည်ချာချာလေးတင်ကြားပေးခဲ့တာဘုရားလက်ထက်မှာလည်းပဲသူနီးလကောင်းပဲပြည့်တနာတွေပေါပေါက်လာတဲ့အခါမှာမြတ်စွာဘုရားကရင်ဆိုင်ပြီးတော့ဓမ္မအမှန်တရားဘက်နော်ရင်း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 အနေနဲ့ဖြည့်ရှင်းပေးခဲ့တဲ့တာရကတွေလည်းပဲအများကြီးရှိပါတယ်အခုကတော့တကယ်ကျူးလွန်နေတဲ့ပုံကိုယ်တွေကိုဘုနာပြေခဲ့ခွန်းလွန်လိုက်ပါမေးပြောင်းလိုက်ပါမေးမုန်းချေလိုက်ပါဟေ့ဆိုတာပူပြီးတော့ကိုတက်ဖြတ်နိုင်အောင်ပူပြီးရက်ဆက်နိုင်အောင်ပူပြီးရုပ်မာနေအောင်မြောက်ပေးနေခြင်းတစ်မျိုးပဲဖြစ်ပါတယ်သူရင်မြောက်ပေးနေမှုကြောင့်လည်းပဲဒါမြန်မာနိုင်ငံကြီးကစင်မီလောင်ခဲ့ရတာ။ဒါငါတို့အနေနဲ့ကတော့ဒါပြောရမယ်ဆိုလို့ချင်းရင်နော်တကယ်ထင်ရှားတဲ့ဆရာတော်ကြီးမြတ်စွာဘုရားကအညာတရသံဃာတပါးကိုတောင်းမှပဲနော်ဒီနှိမ့်ဆက်လာရင်ဆဲရေးလာရင်လက်မရအောင်ပြုလာရင်တပိတ်မောက်ရမယ်တပိတ်မောက်အင်္ဂါတွေထဲမှာတစ်ချက်ညှိရင်တပိတ်မောက်ရမယ်လို့ပြောတာပါ။အခုကရဲဆက်ဆက်တက်ပြစ်ပြီးတော့တောင်းသရရင်အမားတွေနဲ့လိန်ညာပြီးတော့ PDF ကိုလွှဲချတဲ့အဆင့်တွေကြီးသူတို့ဖြစ်လာတယ်အကြောင်းမလို့သူတို့ရဲ့လောက်ရတရားတပိတ်မောက်အင်္ဂါထိုက်နေတဲ့လောက်ရတွေဖြစ်ပါတယ်။မြတ်စွာဘုရားကတပိတ်မောက်အင်္ဂါထိုက်နေတဲ့လူတွေကိုတပိတ်မောက်မှာနောက်နောက်ဆက်ပြီးတော့
ဒီလိုမျိုးတွေမကျူးလွန်ရဲမှာမတက်ရဲမှာမပြတ်ရဲမှာမနှိမ့်ဆက်ရဲမှာထောင်းမချရဲမှာအခုမြင်လို့မြတ်စွာဘုရားကတန်ခါချင်းချင်းညီညွတ်ပြီးတော့မိမောက်ပါဒီလိုကျူးလွန်လာတဲ့လူတွေရဲ့ตาရဲ့နာရဲ့အာရဲ့မှာမလိုက်နဲ့မပေါင်းသင်းနဲ့သူတို့နဲ့နော်မစည်းကနဲ့ဆိုပြီးတော့ရဲရင်တပိမောက်ကိုမြတ်စွာဘုရားကဟောကြားထားခဲ့ပါတယ်။ဒါကြောင့်မလို့မိမိတို့ကယန်းစစ်တယ်တန်ခါစစ်တယ်ဆိုရင်မိမိတို့ယနေ့ပြန်လုံတော်မူသွားတဲ့အစားထိုးမြရတဲ့ဆုံးချုံသွားတဲ့ဆရာတော်ဥမနိနာဘိဝန္တာကိုမိမိတို့ကတကယ်လေးစားကြတယ်ဟေးဆိုရင်ဒါစိအနာရှင်ကိုရဲရဲရင်ရင်တပိမောက်ရမှာဖြစ်ပါတယ်ကဲရှင်းတယ်ကတော့ငါတို့ရဲ့စိအနာရှင်ရင်ပေးတာကြွေးတာကားတွေလူတာနော်ဒီအပေါ်မှာတာယာသွားတဲ့အတွက်ကြောင့်သူကတော့အာဂရိ၄ပါးလုံးကန့်ညိပြီးတော့မလိုက်ပါတဲ့နဲ့အာရမစိအနာရှင်ဘက်ကိုလိုက်ပါနေပါပြီဒါကြောင့်ဒီကူပြောတဲ့စကားတွေနောက်ကိုလုံးဝမလိုက်ပါကြပါနဲ့လိုက်ပါတယ်ဟေးဆိုရင်ကိုကိုယ်တိုင်အာဂရိတရား၄ပါးညိပြီးတော့အာရမဘက်ကိုပါနေခြင်းဖြစ်လို့အင်မတန်မှပြည့်ကြီးပါလေ။ကဲဒါကတော့ဆရာမင်းတုံညာပြန်ပြီးတော့မှိတ်ထားတာဖြစ်ပါရဲ့နော်။အဲ့တော့ဒီကိစ္စတော်တော်လေးကိုကြီးမားတာဖြစ်ပါရဲ့နော်။အဲဒီမြမပြမဆိုရင်တကယ်ပဲနိုင်မင်းကြီးရဲ့ဆရာတော်ခုလိုဖြစ်သက်ခံရတာကိုမှိတ်လိုက်ပါဆိုတဲ့ဟာကတော့တော်တော်ကြီးအဆင်မပြေဘူးပေါ့နော်။ကိုဘက်ကလည်းစုံမမယ်မရှိဘူးပေါ့နော်။အဲ့တော့ဘာဖြစ်ပြီးတော့ဒီဆရာတော်ပြောသလိုပဲဒီကိစ္စကတန်ခါရီနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်တန်ခါရီရပဲဆုံးဖြတ်သွားမှာဖြစ်ပါရဲ့နော်။ဟုတ်ကဲ့ပြီးတော့အဆုံးချိပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။